ဒီနေ့သင်ပေးဖို့အလဲကြတာကတော့ဒီနေ့ Adobe Illustrator ပေါ့နော်ဒီ graphic designer တွေသုံးတယ်ဒီ Adobe Illustrator ထဲမှာကျွန်တော်တို့ဒီခေါင်းစဉ်မှာပြခဲ့သလိုပဲပေါ့နော်ကျွန်တော်တို့ဒီကိုဆွဲထားတဲ့ pad ဆိုတဲ့လမ်းကြောင်းပေါ်မှာစာဘလို့ type ပေါ့နော်စာဘလို့မျိုး typing လုပ်မလဲစာဘလို့ရိုက်ရမလဲဆိုရဲအကြောင်းအရာနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒီနေ့သင်ပေးတော့မှာဖြစ်ပါတယ်အဲ့တော့ကျွန်တော်ကဒီအကြောင်းအရာနဲ့ပတ်သက်ပြီးတော့သင်ပေးတဲ့အချိန်မှာကျွန်တော်စာရိုက်တဲ့အချိန်မှာပေါ့နော်ကြုံနိုင်တဲ့အခက်အခဲလေးတွေကိုလည်းကျွန်တော်ထည့်ပြောပေးသွားမယ်ပြီးရင်ကျွန်တော်လိုချင်တဲ့ကိုဆွဲထားတဲ့ pad ပေါ်မှာပေါ့နော် PAD ဆိုရယ် pad ပေါ်မှာစာရိုက်တဲ့အချိန်မှာဘယ်လိုမျိုးစာရိုက်လို့ရလဲပေါ့နော်ဒါကိုပါကျွန်တော်ဒီသင်ပေးသွားမှာဖြစ်ပါတယ် Okay အဲ့တော့ကျွန်တော်တို့ဒီလိုစလိုက်အောင်ပေါ့နော်ဟုတ်ပြီအဲ့တော့ကျွန်တော်တို့ကအရင်ဆုံးဒီကိုလိုချင်တဲ့ကိုဆွဲထားတဲ့ pad တစ်ခုပေါ်မှာပေါ့နော်စာရိုက်ဘယ်လိုရိုက်ရလဲဆိုတော့အရင်ဆုံးမရှင်းပြသေးခင်ကျွန်တော်ရိုးရိုးတန်းတန်းစာဘယ်လိုရိုက်ရလဲဆိုတော့အရင်ဆုံးကျွန်တော်တွားကြည့်အောင်ပေါ့နော်အဲ့ရူတနဲ့ကျွန်တော်စာဘလို့ရိုက်လဲဆိုလို့ရှိရင် Photoshop ထဲမှာလိုပဲ Adobe Illustrator လဲဒီကျွန်တော် Type 2ကိုယူလိုက်မယ်ယူပြီးရင်ကျွန်တော်ဒီမှာ Lora Epson ဆိုပြီးတော့ပေါ်လာလိမ့်မယ်ပေါ့နော်ဒါကကျွန်တော်စံနမူနာထားတဲ့အရာပေါ့နော်အဲ့ကျွန်တော်ဒီလိုမျိုးရူတနဲ့ Horizontally ပေါ့နော်ကျွန်တော်ဒီလိုအလျားလိုက်ဆိုပြီးစာတွေရိုက်ကြတယ်ဒါကကျွန်တော်စာအုပ်ထဲမှာရိုက်တဲ့ပုံစံလိုမျိုးတကယ်လို့ကျွန်တော်တို့ကဒီလိုမျိုး Graphic Designer ဖြစ်တဲ့အတွက်ကြောင့်မလို့ရုပ်ရှင်ပိုစတာတွေပဲဖြစ်ဖြစ်မြင်ကွေးပုံတံတန်တွေပဲဖြစ်ဖြစ် rectangle ပေါ့နော် downman stucan shape တွေပဲဖြစ်ဖြစ် subline ပုံစံဒီပုံမှာဖြစ်ဖြစ်ကျွန်တော်စွဲကျင်လာတဲ့အချိန်ကြာလို့ရှိရင်ကျွန်တော်ဒီလိုမျိုးစွဲလို့မရတော့ဟုတ်ပြီနော်အဲ့တော့ကျွန်တော်ဘာပြောရလဲဆိုလို့ရှိရင်လူကြီးမျိုးတကယ်ကျွန်တော်မြင်မှာမဟုတ်သေးဘူးကျွန်တော်ပြမယ်ဥပမာကျွန်တော်ဒီမှာ rectangle 2ကိုကျွန်တော်ဒီယူသွင်းလိုက်အဲ့တော့ကျွန်တော်ဒီမှာ stroke ကိုပြောင်းလိုက်မယ်ပြောင်းပြီးလို့ရှိရင်ဒီမှာကျွန်တော်တို့ type 2ကိုယူပြီးစာရိုက်ကြည့်အောင်နော်အဲ့လိုရိုက်တဲ့အချိန်မှာကျွန်တော်အခုမှပုံစံနှစ်မျိုးတွေ့ရတယ်ဒီပုံစံနှစ်မျိုးလေးကိုသေချာကြည့်ပြပေါ့နော်ကျွန်တော်အပေါ်ဘက်ကိုနည်းနည်းလေးတွားရဲဆိုလို့ရှိရင်ဒီကျွန်တော် downman stucan လမ်းကြောင်းရဲပေါ့နော်အပေါ်ဘက်ကိုတွားရဲဆိုလို့ရှိရင်ကျွန်တော်တို့ရဲ့ဒီ arrow key လေးရပေါ့နော်လေးတောင်ပုံတံတန်းပုံစံမျိုးလေးဖြစ်သွားတယ်ဒီအောက်ဘက်ကိုလာမယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီအဝိုင်းပုံစံမျိုးလေးဖြစ်သွားတယ်အဲ့တော့လေးတောင်ပုံစံလေးကဘယ်လိုမျိုး effect လဲဆိုတာကိုကျွန်တော်စာရိုက်တဲ့အချိန်မှာကြည့်အောင်အဲ့တော့ကျွန်တော်ဒီကောင်ကိုနှိမ့်လိုက်ဟုတ်ပြီနော်လေးလောင်းပုံစံလေးကိုနှိမ့်လိုက်တဲ့ချိန်မှာသူကစာဘလို့ရိုက်လဲဆိုလို့ရှိရင်ကျွန်တော်တို့ဒီမှာကျွန်တော်ရိုက်ပြမှာနော် Okay အဲ့ဒီနားလေးကိုကျွန်တော်နည်းနည်းထပ်သွားလိုက်မယ်ပြီးဒီမှာကျွန်တော်တို့လေးလောင်းပုံစံနဲ့ဝင်တဲ့ချိန်မှာသူကအောက်ကိုဒီကျွန်တော်တို့ကဒီ horizontal ပေါ့နော် sorry ကျွန်တော်တို့ဒီ vertical ပေါ့နော် down line မြင်ချောင်းတိုင်းမချပဲ ਨੇ ကျွန်တော်တို့ဒီရိုးတနေရိုက်တဲ့ effect လိုမျိုးပဲဘလောက်စာအုပ်ထဲမှာကျွန်တော်တို့ဒီပေါ်ပင်ရေးတယ်လို့ပဲတချောင်းပြီးမှတချောင်းသွားမယ်ဆိုတဲ့ပုံစံမျိုးပဲဒီကျွန်တော် add ဘုတ်ကြီးမပြေမချင်းကို तू ကဟိုဘက်ကိုဆက်သွားနေဟုတ်ပြီနော်ဒီဘက်ကိုကျွန်တော်တို့ကဆက်သွားပြီးတော့မှဒီနေရာကိုရောက်တဲ့ချိန်ကျမှ तू ကဒုတိယတချောင်းလာမှာဒါကကျွန်တော်တို့ဘာမှမထူဆန်းဘူး type 2နဲ့ရိုးတနေရိုက်တဲ့ effect မျိုးပဲဟုတ်ပြီနော်ဒါပေမဲ့ကျွန်တော်တို့ဒီမှာထားလိုက်တော့ကျွန်တော်နောက်ထပ်နမူနာတစ်ခုပြမှာပေါ့နော် elist 2ကိုကျွန်တော်ယူလိုက်မယ်ယူပြီးကျွန်တော်ဒီမှာ shift key နဲ့ပေါ့နော် swipe တစ်ခုကျွန်တော်ဆွဲလိုက်မယ်အဲ့တော့ကျွန်တော်ဒီမှာ stroke ကိုထားလိုက်မယ်ထားပြီးလို့ရှိရင်ကျွန်တော်တို့ type 2ကိုယူပြီးတော့ပထမ example မှာလို့ပဲကျွန်တော်ဒီကြည့်လိုက်တဲ့ချိန်မှာဒီပုံမှာ၄တောင်းပုံတန်ရှိရဒါပထမကျွန်တော်ရှင်းပြပေးသားမလို့မတော်တော့ဟုတ်ပြီနော်အဲ့တော့ကျွန်တော်ဒီ output နာလေးကိုနည်းနည်းလာမယ်ဆိုလို့ရှိရင် swipe ပုံတန်လေးကိုကျွန်တော်မြင်ရမယ်ဒီလိုမျိုးမြင်ရတဲ့အချိန်မှာကျွန်တော်ဘာမှမထူဆောင်ရိုက်လိုက်တဲ့ချိန်မှာသူ Lora Epson standard type font နဲ့ပြခဲ့တယ်လို့ပဲကျွန်တော်တို့ဒီ elist 2ထဲမှာရိုက်သမျှစာတွေအကုန်လုံးကျွန်တော်အထဲထဲမှာပဲတွားနေမှာဖြစ်တယ်အပြင်ကိုလုံးဝကာမထုတ်ဟုတ်ပြီနော်ကျွန်တော်တို့ရိုက်ချင်တယ်လို့မျိုးဒီနေ့ကျွန်တော်တို့သင်ပေးမယ်ဒီလိုမျိုးကျွန်တော်တို့ swipe ပုံစံအရာပေါ့နော်စာရိုက်တဲ့ effect မျိုးကိုကျွန်တော်တို့မရသေးဘူးပေါ့နော်ဟုတ်ပြီအဲ့တော့ကျွန်တော်ဒီနေရာမှာကြားပြပြီးတခုပြောချင်တာကဒီလိုမျိုးကျွန်တော်တို့ဒီ swipe နဲ့မှထည့်တဲ့ effect မျိုးကိုရကျင်တယ်ဆိုလို့ရှိရင်လည်းဒီ file လေးကိုလာသုံးလို့ရပါပေါ့နော်ကျွန်တော်တို့ဒီမှာ type 2ကိုထောက်လိုက်တဲ့ချိန်မှာဒီမှာအဝိုင်းပုံစံလေးပုံနေတယ်ဒါဆိုလို့ရှိရင်ကျွန်တော် swipe အထက်လေးရောက်သွားလိမ့်မယ်တကယ်လို့ကိုကပုံမှန်အတိုင်းပဲအပေါ်ကနေပြီးတော့ပဲရိုက်ချင်တယ်ဆိုလို့ရှိရင်လည်း၄တောင်းပုံစံလေးကိုကျွန်တော်ထောက်ပြီးတော့ရိုက်လို့ရပါဟုတ်ပြီနော် okay အဲ့တော့ကျွန်တော်ဒီကောင်ကိုရှုပ်နေမှာဆိုလို့ပြန်ဖြတ်လိုက်မယ်နောက်တစ်ခုကျွန်တော် example နမူနာတစ်ခုပြရအောင်နော်အဲ့တော့ကျွန်တော်တို့ဒီမှာ pan 2ဟုတ်ပြီအဲ့တော့ pan 2ကိုကျွန်တော်အသုံးပြုတဲ့ချိန်မှာဟုတ်ပြီကျွန်တော်ဒီမှာ pad တစ်ခုကိုဆွဲလိုက်မယ်နော် pad တစ်ခုကိုဆွဲပြီးရင်သူ့ကိုကျွန်တော်ကမျက်စိရဲ့ရှင်းအောင်အတွက် stroke ထားလိုက်မယ်ပြီးရင်ကျွန်တော်ထွက်လိုက်မယ်ဟုတ်ပြီအဲ့လိုမျိုးကျွန်တော်ထားတဲ့ချိန်မှာဒီမှာ type 2ကိုယူသုံးတဲ့အချိန်မှာကြတော့ကျွန်တော် ban ထူးခြားချက်လေးတစ်ခုကိုတွေ့ရလဲဆိုလို့ရှိရင်ကျွန်တော်ဒီ pad ပေါ်ထောက်လိုက်တဲ့အချိန်မှာသူ့ရဲ့ icon လေးကိုကျွန်တော်သိချာကြည့်ပြီးမြင်းကွေးပုံတံတန်းလေးနဲ့ကျွန်တော်တွေ့နေရဟုတ်ပြီနော်ကျွန်တော်လေးတောင်းပုံတံတန်းလည်းမဟုတ်တော့ဘူးအထဲထဲမှာပဲရိုက်လို့ရတဲ့ swipe ပုံတံတန်းလည်းမဟုတ်တော့ဘူးကျွန်တော်ဒီမြင်းကွေးပုံတံတန်းနဲ့တွေ့နေရတယ်အဲ့တော့မြင်းကွေးပုံတံတန်းကိုကျွန်တော်တို့ထောက်လိုက်တဲ့အချိန်မှာဘာဖြစ်မလဲဆိုလို့ရှိရင်ကျွန်တော် Lora Epson ဆိုတဲ့ standard type font ဒီကျွန်တော်ဆွဲခဲ့တဲ့ pan 2နဲ့ဆွဲခဲ့တဲ့မြင်းကွေးပုံတံတန်းပုံစံအတိုင်းကျွန်တော်တို့ရိုက်လို့ရမှာဖြစ်ပါတယ် okay နော်
ဒီနေ့သင်ပေးမယ့်အကြောင်းအရာကဒီအကြောင်းအရာပဲဒါပေမဲ့ကျွန်တော်ဒီမှာနောက်ထပ်အထူးခြားချက်တစ်ခုကိုကျွန်တော်ကြည့်ကြည့်အောင်နော်ကျွန်တော်ဒီပန်တူးနဲ့ဒီလိုမျိုးပတ်ကိုဆွဲခဲ့တော့လဲပဲဒါအဆုံးအစမရှိပြောချင်တာကျွန်တော်ဒီ shape ပုံတံမဟုတ်တပိုင်းပြက်ပုံစံဟုတ်ပြီနော်တကယ်လို့ကျွန်တော်ကအခုပန်တူးနဲ့ shape ပုံတံပုံစံမျိုးအပိတ်နဲ့ဆွဲမယ်ဆိုလို့ရှိရင်ရောကျွန်တော်ရာသေးလားပေါ့နော်အဲ့တော့ကျွန်တော်ဒီမှာမျက်စိရရှင်အောင်လို့ stroke ကိုထားလိုက်မယ်ပြီးရင်ကျွန်တော် type 2နဲ့ဒီမှာကျွန်တော်တို့အပေါ်မှာလို့မျိုးပေါ့နော်မြင်ကွေးပုံတံပေါ်သေးလားဆိုလို့ရှိရင်မပေါ်တော့ဘူးဒါကျွန်တော်တို့ပန်တူးနဲ့ပဲဆွဲထားတာနော်အပေါ်မှာကြတော့ကျွန်တော်တို့ဒီပေါ်တယ်ဒီမှာကြတော့ shape ပုံတံအဆုံးအစမနဲ့အဆုံးမနဲ့ဒီလိုမျိုးကျွန်တော်တို့ဒီစတကန်လို့ခေါ်မလားပေါ့နော်ဒီထားရတော့ဘလိုပဲ anyway ပေါ့နော်ဘလိုပဲခေါ်ကောအဲ့တော့ဒီကောင်လေးကိုဒီဘလော့အတုံးလေးကိုကျွန်တော်ကပန်တူးနဲ့ဆွဲခဲ့တော်ညာလဲပဲကျွန်တော်တို့ရဲ့မြင်းကွေးပုံတံတန်းလေးဒီပေါ့ကပေါ်သေးလားဆိုလို့ရှင်မပေါ်တော့အထဲမှာကျွန်တော်တို့ဒီ၄တောင်းပုံတံဆက်ဝိုင်းပုံတံနဲ့အဲ့လိုပဲပေါ်နေတယ်မယ်အဲ့တော့၄တောင်းပုံတံစီကျွန်တော်ရိုးတန်းဆိုင်တဲ့ပုံစံတိုင်းပဲကျွန်တော်ဟိုဒီ tutorial အစမှာပြခဲ့တယ်လို့မျိုးပဲပေါ်နေလိမ့်မယ်ဆက်ဝိုင်းပုံတံကကြာတော့ကျွန်တော်အထဲထဲမှာရှိုင်းလို့ရတဲ့ပုံစံအတိုင်းပဲပုံလေးပေါ့နော်ဒီအပေါ်မှာပြခဲ့တယ်လို့မျိုးလေးပန်တူးနဲ့ဆွဲခဲ့တယ်လို့ပဲဒီလိုမျိုးဖေးနာလေးမှာကျွန်တော်တို့ဒီဆွဲလို့ရတော့မှာမဟုတ်တော့ဘူးโอเคအဲ့ကျွန်တော်ရိုက်တယ်ခုန Laura Absent ပြခဲ့တယ်လို့ပဲပုံနေလိမ့်မယ်အဲ့ကျွန်တော်ရိုက်မယ်ဒီမှာ Laura Absent ပြနေလို့ပဲဖေးနာရင်ပါပဲသူကထွက်နေတယ်ဟုတ်ပြီနော်အဲ့တော့ဒါကျွန်တော်တို့ဒီနေ့ရှင်းဖို့အတွက်ပြခြင်းဖြစ်ပါတယ်အဲ့တော့ကျွန်တော်အကုန်ဒီပြန်ဖြတ်လိုက်ဟုတ်ပြီနော်ဖြတ်ပြီးလို့ရှိရင်ကျွန်တော်တို့ဒီနေ့ကိုဆွဲထားတဲ့ pad ပုံမှာဘယ်လိုမျိုးစာရိုက်မလဲဆိုပြီးတော့ကျွန်တော်ခေါင်းစဉ်ညာကျွန်တော်ဒီမှာ ellipse tool တစ်ခုကို shift key နဲ့အချိုးစားညင်ကျွန်တော်ဆွဲလိုက်မယ်အဲ့တော့တကယ်လို့ကျွန်တော်ရဲ့ screen ပေါ်မှာဘေးနားမှာပေါ့နော်အဖြူရောင်လေးပေါ်နေဆိုလို့ရှိရင်ဒါတီးခတ်မိချီပြပါဒါကျွန်တော် graphic error ကြောင့်ပေါ့နော် graphical error ကြောင့်ပေါ်နေရခြင်းဖြစ်ပါတယ်ကျွန်တော်တို့ဟိုအလုပ်ကိုတော့ထိကြိုက်ခြင်းတော့မရှိပါဘူးเนาะဒါရှင်းလင်းလေးမြင်ရမှာလို့ထင်ပါတယ်။ဟုတ်ပြီအဲ့တော့ကျွန်တော်ဒီမှာ socket ခုကိုဆွဲပြီးတဲ့အချိန်မှာသူ့ကိုကျွန်တော်က stroke tempo တစ်ခုထားလိုက်မယ်လွယ်လွယ်လေးပဲဟုတ်ပြီเนาะအဲ့လိုမျိုးထားတဲ့အချိန်မှာကျွန်တော်တို့ဒီနေ့ပြမယ်ဒီ set wine ပေါ်မှာစာဘလို့ရိုက်ရမလဲဆိုလို့ရှိရင်ကျွန်တော်တို့လွယ်လွယ်လေးပဲ type 2လေးကိုလာပါ။လာပြီးကျွန်တော်တို့ right click ထောက်ပြီးတော့ဒီမှာကျွန်တော်တတိယမြောက်မှာရှိနေတဲ့ type on and pad 2ဆိုတဲ့ option လေးကိုရွှေ့ပေးလိုက်ပါ။အဲ့လိုမျိုးကျွန်တော်ရွှေ့ပေးတဲ့အချိန်ကျလို့ရှိရင်ကျွန်တော်တို့ရဲ့ icon လေးကဒီလိုမျိုး set wine ပုံတံ shape ကိုဆွဲခဲ့တော်ညာလည်းပဲကျွန်တော်ဒီငင်းခွေးပုံတံစဝန်အပိုင်းပြက်လေးပုံစံမျိုးပေါ့နော် icon မျိုးလေးကိုကျွန်တော်တွေ့နေရလိမ့်မယ်အဲ့လိုမျိုးတွေ့နေရလို့ချင်းကျွန်တော်တို့ဒီမှာထောက်ပေးလိုက်ပါထောက်ပေးပြီးလို့ရှိရင်ကျွန်တော်တို့ရဲ့ Laura Absent Standard Form ရာကျွန်တော်ဒီလိုမျိုးစာရိုက်လို့ရနေတယ်ဆိုတာကိုကြိုပြီးတော့ preview နေနဲ့ပြနေခြင်းဖြစ်ပါတယ်အဲ့တော့ကျွန်တော်ကတကယ်လို့စာရိုက်မယ်ဆိုလို့ရှိရင်ဒီမှာကျွန်တော်ကြိုက်တယ်လို့လာရလို့ရတယ်ဟုတ်ပြီအဲ့တော့ကျွန်တော်ဒီမှာ Adobe Village မှာကြိုးဆိုပါတယ်ဆိုပြီးကျွန်တော်စာရိုက်ပြပါမယ်နော် Adobe B ဟုတ်ပြီအဲ့တော့ကျွန်တော်တို့ကစာရိုက်လို့တော့ရသွားပြီဒါပေမဲ့ကျွန်တော်တို့ဒီလိုမျိုးစလုံးလေးတွေကိုရွှေ့ကျင်နေဆိုလို့ရှိရင်ကျွန်တော်ဘယ်လိုမျိုးရွှေ့မလဲဆိုလို့ရှိရင်ကျွန်တော်သင်ပေးခဲ့ပူတဲ့ tutorial ထဲမှာပေါ့နော်ကျွန်တော်ပြောခဲ့ပူတဲ့ရှိရဲကျွန်တော် pad ကို control ထိန်းချုပ်ကျင်နေဆိုလို့ရှိရင်ကျွန်တော် bar 2ကိုအသုံးပြုရတယ် direct station 2ကိုအသုံးပြုရတယ်ကျွန်တော်တို့ကဒီနေ့သင်ခန်းစာက pad ဆိုတဲ့ path ပေါ့နော်ပတ်ဆိုရဲလမ်းကြောင်းပေါ်မှာစာဘလို့ရိုက်ရမလဲဆိုပြီးတော့သင်ပေးနေတယ်သင်ခန်းစာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ရဲ့စာရိုက်တဲ့ပတ်ပေါ်မှာရွေးကျင်တယ်တနည်းနဲ့တနည်းသွားကျင်တယ်ဆိုလို့ရှင်ကျွန်တော်တို့ပတ်ကို control ထိန်းချုပ်ပေးဖို့လိုလာပြီဒါဆိုလို့ရှင်ကျွန်တော်ပြောခဲ့တဲ့သဘောတရားရာ direct station 2ကိုပြန်သွားပြီးတော့ယူပေးဖို့လိုတယ်ဒီအတွက်ကြောင့်မို့ကျွန်တော်ဒီဒီမှာ direct station 2ကိုယူပြီးအချိန်မှာကျွန်တော်ဒီ circle ကိုထောက်လိုက်တဲ့အချိန်မှာ point လေး3ပွင့်ကျွန်တော်သတိထားပြီးကြည့်ပြီးတော့ဟုတ်ပြီနော်အဲ့တော့ဒီ point 3ပွင့်ကဘာလဲဆိုလို့ရှင်ဒီမှာကျွန်တော်အဖြူ20တွေ့နေရတယ်အဲ့ဒီအဖြူ point တစ်ခုကဘာလဲဆိုလို့ရှိရင်ကျွန်တော်တို့ step point နဲ့ end point ဟုတ်ပြီနော်အဲ့တော့ဒီကောင်လေးတွေကိုဘယ်လိုမျိုး control လုပ်လဲဆိုလို့ရှိရင်ကျွန်တော်တို့ကဒီအဖြူလေးပေါ်ထောက်တဲ့ချိန်မှာပေါ့နော်ဒီလိုမျိုးမြားလေးပေါ်လာတဲ့ချိန်မှာကျွန်တော်တို့ဒီရွှေ့လို့ရတယ်မြားမပေါ်တဲ့ချိန်မှာတော့ရွှေ့လို့ရမှာမဟုတ်ဘူးအဲ့တော့ကျွန်တော်တို့ကမြားလေးပေါ်တဲ့အထိတော့သေချာချာလေးစောင့်ပြီးပို့တော့လိုတယ်အဲ့လိုပေါ်ပြီဆိုလို့ရှိရင်ကျွန်တော်တို့ဒီမှာညာဘက်ကိုရွှေ့ပြီးတော့သူ့ကိုကျွန်တော် adjustment လုပ်လို့ရဟုတ်ပြီနော်အဲ့တော့ဒီမှာဆိုလို့ရှိရင်ပေါ်ပြီအဲ့တော့ဒီလိုမျိုးကျွန်တော်တို့စမတ်နဲ့ဆုံးမတ်နဲ့ကိုကြိုက်တယ်လို့ချိန်လို့ရတယ်ဟုတ်ပြီအဲ့တော့ကျွန်တော် direct selection 2ကိုပြန်လာမယ်ပြန်လာပြီးလို့ရှိရင်သူ့ကိုကျွန်တော်တို့ကဒီလိုမျိုးစာကိုဟုတ်ပြီ control လုပ်ကြည့်အောင်เนาะဟုတ်ပြီအဲ့တော့ကျွန်တော်တို့ကအခုကျွန်တော် adjustment လုပ်ပြီးရခြင်းမှာတကယ်လို့နေရာရွှေ့ကျင်နေဆိုလို့ရှိရင်ဒီမှာကျွန်တော်တို့ဗာပြောခဲ့တော့စာမှတ်နဲ့ဆုံးမှတ်ဆိုရယ် point တစ်ခုရှိရယ်နောက်ထပ် point တစ်ခုကဘာလဲဆိုလို့ရှိရင်အလဲမှာဒီမြင်းချောင်းလေးဟုတ်ပြီเนาะဒီကောင်လေးကကြောက်ကျွန်တော်နေရာရွှေ့လို့ရကိုကဘယ်နေရာမှာထားမှာလဲဟိုကျွန်တော်တို့ဒီလိုမျိုး poster တွေမှာရုပ်ရှင်ကြော်ညာ poster တွေမှာဒီလိုမျိုးစာကို pad နဲ့ရိုက်ဖို့လိုလာပြီဆိုလို့ရှိရင်ကျွန်တော်ဒီလိုမျိုးပြောင်းလို့ရတယ်ဟုတ်ပြီနော်ကိုလိုဒီလို adjustment လုပ်လို့ရဒီ point လေး3 point အောင်တည်ထားပြီဟုတ်ပြီနော်ဒါအောင်မှကိုက alignment ထပ်လုပ်ချင်တယ်ဆိုလို့ရှိရင်ဒီအပေါ်ညာဘက်ဟုတ်တယ်ညာဘက်အပေါ်တောင်းမှရှိနေတယ်ဒီ paragraph လေးနဲ့ကျွန်တော်တို့ဒီမှာ adjustment လုပ်လို့ရဒါဆိုလို့ရှိရင်ကျွန်တော်အလဲမှာထားလိုက်မှာဒါအကြောင်းကျွန်တော်တို့ဒီညာဘက်အဆုံးဆုံးမှာထားလိုက်မှာဟုတ်ပြီနော်ဒီလိုမျိုးကျွန်တော်အမျိုးမျိုးလုပ်လို့ရ
โอเคဒါကျွန်တော်ပတ်ပေါ်မှာစာဒီပတ်ဆိုတဲ့လမ်းကြောင်းပေါ်မှာကိုလိုချင်တယ်လို့စာရိုက်တဲ့အဖန်တကယ်လို့ကိုကမှဒီ baseline နဲ့ပတ်သက်ပြီးတော့ဒီ line ကြောင်းလေးပေါ်မှာစာရိုက်မှလားအောက်မှာရိုက်မှလားအလယ်မှာရိုက်မှလားဆိုပြီးတော့ကျွန်တော်တို့ adjustment လုပ်ချင်တယ်ဆိုလို့ရှိရင်လည်းဒီ type 2လေးကိုပြန်လာလာပြီးရင်ကျွန်တော် right click ထောက်စီရမလိုဘူးသူ့ကျွန်တော် double click နှိပ်ပေးလိုက်ဟုတ်ပြီနော်နှိပ်ပေးပြီးလို့ရှိရင်ကျွန်တော်ဒီမှာ preview box တွေကိုအမှန်ချစ်ပေးထားလိုက်โอเคပြီးတော့ကျွန်တော် effect ထဲမှာ rainbow လား screw လားပြီးကျွန်တော် 3D ribbon လားအမျိုးမျိုးကျွန်တော်ပြောင်းလို့ရတယ်ဟုတ်ပြီနော် gravity လားပြီးကျွန်တော်ဒီမှာ align to pad မှာကြာတော့ဒီကျွန်တော်ဒီဆွဲခဲ့တယ်ပေါ့နော်စဝိုင်းပုံတံပတ်ဆိုတဲ့လမ်းကြောင်းပေါ်မှာစာရိုက်ထားတဲ့အချိန်မှာ base line ပေါ်မှာထားမှာလားဒါမှမဟုတ်ကျွန်တော် center လားအထဲထဲမှာပေါ့နော်ဒီ center လားကျွန်တော်အပေါ်မှာလားပြီးရင်ကျွန်တော် center ချက်ချက်လားဆန္ဒချက်ချက်ဆိုတော့ကျွန်တော်ဒီ pad ကနေပြီးတော့အလဲရနေပြီးတော့ဖြတ်ပြီးတော့အခုကျွန်တော်တို့ပုံမှန်မြင်နေရတဲ့အတိုင်းပဲဆွဲထားပါဘောနော်ပြီးရင်ကျွန်တော်နောက်တစ်ခုက baseline ပုံမှန်လားကျွန်တော်ဒီဟိုကျွန်တော်လေးချောင်းမင်းဆွဲတယ်ဆိုလို့ရှိရင်ဘောနော် baseline ပုံမှန်ဆွဲမှလားဘောနော်ဒါအမျိုးမျိုးကျွန်တော်ပြောင်းလို့ရပါတယ်အဲ့တော့လေးချောင်းမင်းတော့မှကျွန်တော်အထင်ဘောနော်တောင်းတောင်းရေးတာချင်းမတူဘောနော်ဟိုတချို့ကတော့မြင်းမော်တက်ရေးရလေးချောင်းမင်းကတော့ဒါတူပါတယ်ကျွန်တော်ဒီရိုးတဲ့ဘလာဆောင်းမှာပဲတောင်းတောင်းကျွန်တော် stage ချောင်းတော့ရေးတဲ့เจ้าเนี่ยเปลี่ยนสร้างจริงๆอ่ะเฉยมาป่ะเนาะตะชู่เนี่ยมินเจ้าหมดมาเว้ยหลูมะซูอ่ะมินเจ้าหมดมาจริงๆตะชู่อ่ะจ้าอ่ะดีมินเจ้าอตรึมายีได้ดูดิชื่อตะชู่อ่ะจ้าတော့ดีมินเจ้าออกมาဖြတ်ยีได้ดูชื่อเนาะไอ้หลูตะโบตะยามาเว้ยဟုတ်ပြီအဲ့တော့ကျွန်တော်ဒီမှာဆိုလို့ရှိရင်ဒီမှာ spacing လေးတွေကိုကျွန်တော်ထားလို့ရတယ်ဟုတ်ပြီเนาะအဲ့တော့ဒီမှာကျွန်တော် spacing ဘာမှမထားတော့ဘူး cancel ပြန်နှိပ်လိုက်โอเคအဲ့တော့ကျွန်တော်ဒီနေ့သင်ပေးတဲ့ Adobe Illustrator ထဲမှာဒီကိုဆွဲထားတဲ့ pad ပုံပါပေါ့เนาะဘယ်လိုမျိုးစာရိုက်လို့ရလဲဆိုတော့အကြောင်းအရာလေးရတော့ဒီနေ့ဒီလောက်ပါပဲအဲ့တော့ကျွန်တော်နည်းနည်းတော့ recap ပြန်လုပ်ပေးမယ်ပေါ့เนาะကျွန်တော်ဒီစာရိုက်တဲ့အချိန်မှာရိုးတန်းနဲ့ရိုက်တယ်ရိုက်တဲ့အချိန်မှာကျွန်တော်ဒီစာရိုက်တဲ့လိုပဲတချောင်းတစ်ချောင်းကိုယ်အက်ဒပုတ်ပေါ်မူတည်ပြီးတော့သူဒီတချောင်းတစ်ချောင်းပြီးသွားလိမ့်မယ်ဒါကျွန်တော်ရိုးတန်းနဲ့စာရိုက်တာဒါပေမဲ့ကျွန်တော်ဒီလိုမျိုး shape တွေနဲ့ရိုက်ချင်တဲ့အချိန်တွေမှာကျွန်တော်ဒီကိုဆွဲထားတဲ့ပန်းပုံပဲဖြစ်ဖြစ်ဝတ်ဝန်းရုပ်လေးပဲဖြစ်ဖြစ်အဲ့ပုံမှာမှကျွန်တော်ဒီကပ်ပုံတန်းလေးနဲ့ပဲဖြစ်ဖြစ်ပတ်ပုံမှာပဲဖြစ်ဖြစ်စာရိုက်ချင်တဲ့အချိန်မှာပေါ့နော်ကျွန်တော်ဒီ type on and pass ဆိုတဲ့ tool လေးကိုကျွန်တော်ယူသုံးလို့ရပါတယ်ဒီ tool လေးကဘယ်နှမှာရှိလဲဆိုလို့ရှိရင်ကျွန်တော်ဒီ type 2ကို right click ထောက်ပြီးတော့ဒီမှာကျွန်တော်သုံးခုမြောက်နေရာမှာရှိပါတယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်ဒီကောင်လေးကိုထောက်ပြီးတော့ alignment လေးလည်းလုပ်လို့ရတယ်ပြီးရင်ကျွန်တော် fade နဲ့ stroke နဲ့လည်းကစားမှလာအပေါ်မှာကျွန်တော်တခြား option လေးအများကြီးရှိတယ်ဟုတ်ပြီနော်ဒီမှာကျွန်တော် point ကစားမှလာ paragraph ကို alignment လုပ်မှလာကျွန်တော်ဒီမှာအမျိုးမျိုးလာကစားလို့ရတယ်ဆိုအောင်ပြောရင်းနဲ့ပဲဒီနေ့ကျွန်တော် knowledge sharing ဘာ knowledge sharing တော့ကျွန်တော် Adobe Illustrator knowledge sharing tutorial video တွေကတော့ဒီလောက်ပါပဲအားလုံးပဲသဘောကျလိမ့်မယ်လို့ညွှန်လင်းပါတယ်တကယ်လို့သဘောကျတယ်နောက်ထပ် tutorial video လည်းကြည့်ချင်တယ်ကျွန်တော်လည်းပြန်ပြီး support ပေးချင်တယ်တကယ်ချင်းလည်းကိုလည်း share ပေးစေချင်တယ်ဆိုလို့ရှိရင် like and share လေးလုပ်သွားပေးပါနောက်ပြီးကြည့်ချင်တဲ့ကြောင်းရရှိရဆိုလို့ရှိရင်လည်း comment နဲ့မှမှန်သွားပေးလို့ရပါတယ်ဟုတ်ပြီနော်ပြီးရင်ကျွန်တော် YouTube channel လေးကိုလည်း subscribe notify လုပ်ထားပေးပါဦး okay အဲ့တော့ကျွန်တော်နောက်ထပ်စိတ်ဝင်စားဖို့ကောင်းတဲ့ Adobe knowledge sharing video ကြမှာကျွန်တော်ထပ်တွေ့ကြအောင်ဟုတ်ပြီနော်အရင်အောင်စိတ်ဝင်စားဖို့ကောင်းပါတယ်အားလုံးပဲကိုဆွဲထားတဲ့ pad ပေါ်မှာ creation sensor စာတန်းတွေကြော်ညာ poster တွေမှာစာတန်းဖတ်တွေထိုးနိုင်ပါစေလို့ကျွန်တော်ဆုတောင်းပေးလိုက်ပါတယ် good luck see you bye